မင်္ဂလာပါရှင်ကစ်ချင်နဲ့ကရင်ဒေတာတွေမှာတိုက်ပွဲတွေပြင်းထန်နေပြီးနေဆက်မြို့တွေကိုတိုင်းရင်သာတော်လှန်ရေးပူပေါင်းတပ်တွေကသိမ်းပိုက်ထားလိုက်ပါတယ်ကီနီပြည်မှာစစ်ကောင်စီကအခြေခံစစ်ပညာသင်တန်းဖွင့်လှစ်ခဲ့တဲ့ဆိုတဲ့ကိစ္စဟာဝါဒဖြန့်ပြောဆိုမှုတာဖြစ်တယ်လို့ကီနီတော်လှန်ရေးတပ်တွေနဲ့ဒေတာတွင်ရှိအုပ်ချုပ်ရေးအဖွဲ့အကောင်အဝန်ရှိသူတွေကပြောပါတယ်ဖွင့်လှစ်တပင်တွေကိုစာငတ်နေပေမဲ့လက်ရှိနိုင်ငံရေးအခြေအနေကိုစဉ်းစားပြီးစစ်ကောင်စီကကျင်းပပြုလုပ်မဲ့အင်းလေးတကြံမှာမပါဝင်ကြဖို့ဒေတာတွင်တက်ကြွလှုပ်ရှားသူတွေကပြည်သူတွေကိုတောင်းဆိုလိုက်ပါတယ်ပြီးခဲ့တဲ့အပတ်ထဲမှာမြန်မာနိုင်ငံတောင်ပိုင်းမှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ပူးပေါင်းတပ်ဖွဲ့တွေကထိုင်းမြန်မာနယ်စပ်မှာစခန်းတိန်မြို့တိန်တိုက်ပွဲတွေဆင်နွှဲနေသလိုနိုင်ငံမြောက်ပိုင်းမှာလည်းကချင်လွတ်လပ်ရေးတပ်မတော် KNL နဲ့ပူးပေါင်းတပ်ဖွဲ့တွေကလည်းဗမော်နဲ့တရုတ်နယ်စပ်မြို့လွယ်ကျေကြားမှာစခန်းတိန်မြို့တိန်တိုက်ပွဲတွေဆင်နွှဲခဲ့ကြပါတယ် KNU ပူးပေါင်းတပ်ဖွဲ့တွေဟာကော့ဂရိတ်နဲ့မြဝတီမြို့နယ်အတွင်းမှာရှိတဲ့ဗျူဟာစခန်းကုန်းနဲ့မြဝတီမြို့ကိုတိမ်ပိုက်နိုင်ခဲ့ပါတယ်။ကော့ဂရိတ်မြဝတီသင်္ကန်းကြီးလောက်စားတဲ့နေရာတွေမှာစစ်ကောင်စီတပ်တွေနဲ့ကရင်ပူးပေါင်းတပ်တွေကြားတိုက်ပွဲတွေပြင်းထန်ခဲ့ပြီးတဲ့နောက်သင်္ကန်းကြီးလောက်ဗျူဟာကုန်းနဲ့မြဝတီမြို့ဆောင်တပ်ခလာယာနစ်ခွန်ငါးကိုတိုက်ခိုက်တိမ်ပိုက်နိုင်ခဲ့တယ်လို့ပူးပေါင်းတပ်ဖွဲ့တွေဘက်ကတင်းထုတ်ပြန်ပါတယ်။ဒါကြောင့်မြဝတီမြို့မှာစစ်ကောင်စီတပ်ဖွဲ့တွေခြေကုပ်စခန်းမရှိတော့ဘဲကရင်ပူးပေါင်းတပ်ဖွဲ့တွေကထိန်းသိမ်းထားတဲ့အခြေအနေရှိပါတယ်။စစ်ကောင်စီကတန်ချက်ကကားတွေအတွဲလိုက်ဒုံးရင်တွေပါတဲ့စစ်ကူစစ်ကြောင်းတွေကိုကော့ဂရိတ်ဘက်ကနေမြဝတီဘက်ကိုလာဖို့စ조사နေတယ်ဆိုတဲ့သတင်းတွေကလည်းထွက်ပေါ်နေပါတယ်။ကချင်ပြည်နယ်ဘက်မှာတော့ဗမော်နဲ့တရုတ်နယ်စပ်မြို့ဖြစ်တဲ့လွယ်ကျဲမြို့ကြားမှာရှိတဲ့စစ်ကောင်စီတပ်စခန်းအားလုံးကို KNA နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ထားလိုက်ပြီးနယ်စပ်မြို့လွတ်ချက်ကိုတော့တရုတ်နိုင်ငံကဖိအားပေးနေတဲ့ဂျာကပဲတနက်မပေါက်စေပဲတိမ့်ပိုက်နိုင်ခဲ့ပါတယ်။ဒါကြောင့်ကချင်ပညာရေးမြို့တော်မိုင်ချန်ရန်ကိုချိမ့်ချောက်နေတဲ့တပ်စခန်းဂုံးတွေကိုလည်းဖေရှားလိုက်နိုင်ပြီဖြစ်ပါတယ်။ကီနီဘီမှာစကောက်စီကအခြေခံစစ်ပညာသင်တန်းဖွင့်လှစ်ခဲ့တဲ့ဆိုတဲ့ကိစ္စဟာဝါဒဖြန့်ပြောဆိုမှုတာဖြစ်တယ်လို့ကီနီတော်လန်ရေးတပ်တွေနဲ့ဒေတာအတွင်းရှိအုပ်ချုပ်ရေးအဖွဲ့အတော်ဝန်ရှိသူတွေကပြောပါတယ်။ကီနီဘီလွိုက်ကော်မြို့မှာစကောင်စီကပီတူစစ်ဌာနေအခြေခံစစ်ပညာတင်တန်းအပတ်စဉ်နဲ့ဖွင့်လှစ်ခဲ့တယ်ဆိုပြီးစကောင်စီဝါဒဖြန့် Telegram Channel နဲ့လူမှုကွန်ရက်စာမျက်နှာတွေမှာအပီလာတရနေကပြန့်နှံ့လာခဲ့ပါတယ်။လက်ရှိနယ်မြေစိုးမိုးမှုအရလွိုက်ကော်မြို့မှာကီနီတော်လည်းတပ်တွေကဝိုင်းရံပိတ်ဆို့ထားတာကြောင့်စကောင်စီကအခြေခံစစ်ပညာတင်တန်းလုပ်တယ်ဆိုတာဟာဖြစ်နိုင်ခြင်းမရှိဘူးလို့ကီနီအမျိုးသားများကကွယ်ရေးတပ် KNDF ရှေ့တန်းစစ်ရေးအတင်းအရင်းမြစ်တယောက်ကပြောပါရယ်လက်ရှိလွယ်ကော်မြို့ထဲမှာစကောင်စီကနယ်မြေစိုးမိုးမှုအ ਨੇ အကျဉ်းသာကြန့်ရှိနေပြီးတင်တန်းသားစုဆောင်ဖို့မဖြစ်နိုင်တာကြောင့်အခုဖြစ်စဉ်ဟာဝါရဖြတ်မှုတာဖြစ်နိုင်တယ်လို့ KNDF ကဆိုပါရယ်စကောက်စီကပြုလုပ်ခဲ့တဲ့အခြေခံစစ်ပညာတင်တန်းကိုဒေတာကုကဲမှုစစ်ဌာနချုပ်လွိုက်ကော်ကဦးစီးကျင်းပတာဖြစ်ပြီးတက်ရောက်ခဲ့တဲ့တင်တန်းသားဦးရင်နဲ့ဗေဒီဒတွေကနေလာပြီးတက်ရောက်ကြတယ်ဆိုတာကိုဖော်ပြထားတာမတွေ့ရပါဘူးစကောက်စီရဲ့ B2 စစ်ဌာနေအခြေခံစစ်ပညာတင်တန်းဖွင့်ပွဲမှာစကောက်စီရဲ့ကရားပြည်နယ်ဝန်ကြီးချုပ်ဦးစော်မျိုးတင်ဒေတာကုကဲမှုစစ်ဌာနချုပ်ဒါကစမှုနဲ့ပြည်내အစိုးရအဖွဲ့ဝင်ဝန်ကြီးတွေတက်ရောက်ခဲ့တယ်လို့ဖော်ပြထားပါတယ်။လက်ရှိအချိန်ထိလွယ်ကော်မြို့ထဲမှာကရင်နီကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်တို့ကြားနေ့တိုင်းနေပါတိုက်ပွဲတွေဖြစ်ပွားနေတာကြောင့်လွတ်လပ်စွာသွာလာလို့မရတဲ့အပြင်နေမြေအနေထားအရတော်လှန်ရေးတပ်တွေကလည်းပုံမဆိုးမထားတဲ့အတွက်စစ်ကောင်စီကအခြေခံစစ်ပညာသင်တန်းဖွင့်လှစ်ခဲ့တယ်ဆိုတာဟာဟန်ပြလှုပ်ဆောင်တာဖြစ်တယ်လို့ကီနီဘီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC အထွေထွေအတွင်းရေးမှူးခူပလူရဲကပြောပါတယ်။ဒါအပြင်လက်ရှိကီနီဘီသူအများစုဟာတပီလုံးအတိုင်းတာအနေနဲ့စစ်ဘေးတိတ်ဆောင်နေရပြီးစစ်ကောင်စီရဲ့ပီတူစစ်မှုထမ်းဥပဒေဟာလည်းပြည်내အတွင်းတက်ရောက်မှုမရှိနိုင်ဘူးလို့ကီနီတပ်မတော် KA စစ်ရေးချုပ်ဘူမူကြီးဘုံနိုင်ကပြောပါတယ်။ကီနီဘီမှာကီနီတော်လှန်ရေးတပ်တွေကပြည်내ရဲ့90ရာခိုင်နှုန်းနဲ့မြို့ပေါင်း5မြို့ကိုထိန်းချုပ်ထားနိုင်ပြီဖြစ်ကြောင်းမဇ္ဈိမ23ရက်နေ့မှာထုတ်ပြန်ထားပါတယ်။
ရှမ်းပြည်နယ်မြို့တော်တောင်ကြီးမြို့ရှိနိုင်ငံကူးလက်မှတ်ထုတ်ပေးရေးယုံ Passport ယုံမှာရဲဝန်ထမ်းတွေကအခကျင်းငွေယူပြီးအ мян ကျင်းနဲ့နိုင်ငံကူးလက်မှတ်ပြုလုပ်ပေးနေတယ်လို့ကိုတိုင်ကြုံတွေ့ခဲ့ရသူတွေကပြောပါတယ်။တန်းစီလက်မှတ်ဖြစ်တဲ့တိုကင်တွေပိတ်သိမ်းလိုက်တဲ့အေဗီလာနေရနေရစပြီးအရဝုဝတ်ထားတဲ့ရဲဝန်ထမ်းတွေကလူတယောက်ကိုကျက်6တိန်းလုံးနဲ့ဆောင်ရွက်ပေးနေတာဖြစ်ပြီးပွဲစားစဉ်တုန်းကျက်4တိန်းခွဲထက်ဈေးများတယ်လို့ဆိုပါတယ်။ရဲဝန်ထမ်းကစကားပြောဆက်လက်ထိတ်နဲ့တနတ်တွေပါရှိရာကြောင့်ရဲဝန်ထမ်းဖြစ်တဲ့ဆိုတာကိုအတည်ပြုနိုင်တယ်လို့ကိုတိုင်ကြုံတွေ့ခဲ့ရသူတွေကပြောပါဗျ။အဲ့ဒီရဲဝန်ထမ်းတွေကနေနိုင်ငံကူလက်မှတ်အ мян ပြုလုပ်တဲ့အပြင်တိုကင်အလဲကျော်တာ၊စိုက်တဲ့ရက်ချင်းဆိုနိုင်တာ၊တိုကင်ဝယ်ယူနိုင်တာစတဲ့ဝန်ဆောင်မှုတွေကိုလည်းဈေးနှုန်းအလိုက်အခကျင်းငွေယူပြီးဆောင်ရွက်ပေးတယ်လို့ဆိုပါတယ်။တိုကင်ရောင်းစားသူတွေဟာရဲဝန်ထမ်းတွေတမကနိုင်ငံကူးလက်မှတ်ထုတ်ပေးရေးယုံကဝန်ထမ်းတွေအကောက်ခွန်ဦးစီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာနထွေအုပ်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနလာဝကစတဲ့ဌာနဆိုင်ရာကဝန်ထမ်းတွေကလည်းအချို့ကျဝေစုခွဲယူနေပြီးပိုရှံမှတာပွဲစားတွေကလုတ်ကွက်ရတယ်လို့ပွဲစားနဲ့ဆောင်ရွက်ဖူးတူတချို့ကပြောပါတယ်တောင်ကြီးမြို့ရှိနိုင်ငံကူးလက်မှတ်ထုတ်ပေးရေးယုံမှာအပိလနေရနေရစပြီးတိုကင်တွေပေးတာကိုရက်ဆိုင်ထားပါတယ်။တိုကင်ရရှိထားတဲ့သူတွေကဒီနေ့ဩဂုတ်လ3ရက်ပိုင်းမှာကြာအလဲကျမယ်လို့ယုံဝန်ထမ်းတွေကပြောဆိုထားပါတယ်။ကီနီပြည်မှာစစ်ကောင်စီတပ်ကတပ်ဖြတ်ခဲ့တဲ့ဒေသခံပြည်သူတွေရဲ့အလောင်းတချို့ပြန်လည်တွေ့ရှိခဲ့ပြီးပြန်မကောက်နိုင်သေးတဲ့ရုပ်အလောင်းတွေလည်းရှိနေသေးတယ်လို့ဒေသခံနဲ့ကီနီတော်လှန်ရေးအင်အားစုတွေကပြောပါတယ်။တဲ့တဲ့အပြည့်စုံကိုကွန်ပျူတာကတင်ဆက်ပေးထားပါဗျ။ဂရီနီပြည်မှာစစ်အာဏာသိမ်းပြီးနောက်ပိုင်းနဲ့တီလီလုံးစစ်ဆင်ရေးနောက်ပိုင်းဒီမော့ဆိုမြို့နယ်ခေါပလော့ကျေးရွာကစစ်ကောင်စီတပ်ဖွဲ့ဝင်တွေတပ်ဆွဲခဲ့တဲ့နေရာမှာအသက်ခံထားရတဲ့ပြည်သူတွေရဲ့ရုပ်အလောင်း၅လောင်းကိုပြီးခဲ့တဲ့တပတ်ကတွေ့ရှိခဲ့တယ်လို့နယ်မြေရှင်းလင်းရေးလှုပ်ဆောင်နေတဲ့ဒီမော့ဆို PDF ရဲဘော်တယောက်ကပြောပါတယ်။အယိုးတွေပဲကြာတယ်။တချို့ဆိုအဝတ်တွေကျန်သေးတော့ဘယ်ရောကလူလဲဆိုတော့မှတ်မိတယ်ဘောနော်။တချို့ကျတော့အဝတ်တွေလည်းမကြအောင်ဘာမှမကြတော့အယိုးတွေကြီးပြီးတော့ဒီလိုပဲခံမရတော့ဘူးနော်ကော့ပလော့ကျေးရွာမှာသိရှိခဲ့တဲ့ပြည်သူတွေရဲ့အလောင်းတွေထဲမှာဒီမော့ဆုံမြို့တော်ကခါရက်ကွက်လေးကတက်50ခန့်အရွယ်ရှိတဲ့အမျိုးသားတယောက်နဲ့တနင်္ဂနွေခွိုက်ကတက်40နဲ့50ကြားမြို့သားတယောက်ဖြစ်ပြီးကြံတဲ့သူတွေကတော့ဘယ်သူတွေလဲဆိုတာကိုခံမှန်းလို့မရတော့ဘူးလို့ပြောပါတယ်တိဆုံးသူတွေထဲကရက်ကွက်လေးမှာနေထိုင်တဲ့အမျိုးသားတယောက်ဟာလွန်ခဲ့တဲ့တနေ့ခန့်ကန်နေရကိုပြန်မဝင်သေးဖို့တော်လန်ရေးတပ်တွေကတားမြစ်ထားတဲ့ကြားကနေနေအိမ်ကိုပြန်ပြီးခိုးဝင်တာကြောင့်စစ်ကောက်စီတပ်သားတွေရဲ့ပြစ်ဒဏ်ဒါကိုခံခဲ့ရသူဖြစ်တယ်လို့ဒီမော့ဆို PDF ရဲဘော်ကဆက်ပြောပါရတယ်။ရွာတယောက်ကသူအိမ်ပြန်တားလို့မရဘူးနော်။လင်းကခေါရှိပြီသူ့ကိုတားတာတစ်ခေါက်ကရဲဘော်တွေမတီးတော့သူခိုးပြန်တော့တနတ်တာထွက်လာမှပဲတီးတော့ဘူးနော်။လက်ရှိဒီမော့ဆိုမြို့မှာစစ်ကောင်စီကတတ်ဆုတ်ခွာသွားတဲ့နယ်မြေထဲကိုဂရီနီတော်လန်ရေးတပ်တွေကရှင်းလင်းရေးလှုပ်ဆောင်နေဆဲဖြစ်ပြီးမြေပြင်မှာစစ်ကောင်စီတပ်ကတပ်ဖြတ်ထားတဲ့ပြည်သူတွေရဲ့ရုပ်အလောင်းတွေထပ်ရှိနိုင်သေးတယ်လို့ဆိုပါတယ်။လာတူလိုက်ကော်မြို့မှာလည်းတည်လီလုံးစစ်စင်ရေးအတွင်းလိုက်ကော်အချင်းထောက်အနီးမှာစစ်ကောင်စီတပ်ကပြစ်တတ်ထားတဲ့ပြည်သူတွေရဲ့ရုပ်အလောင်းတွေကိုအချိန်လေးလနီးပါးကြာလာတဲ့အထိပြန်တည်ယူလို့မရသေးဘူးလို့အချင်းထောက်ရှိတဲ့ဒေါ်ဥခုရကွက်မှာနေထိုင်ခဲ့တဲ့ဒေသခံမျိုးသမီးတစ်ယောက်ကပြောပါတယ်အဲ့မှာလူတွေလည်းရှိတယ်ပြောတယ်အလားတူဆိုပြမကောက်ရသေးဘူးတဲ့အမျိုးတွေလည်းရှိတယ်ပြောတယ်ဒီသူတွေနဲ့သူကသူတို့စစ်ဆောင်မောင်းစစ်ဆောင်သွားရင်းနဲ့လမ်းကိုသွားမိရတဲ့သူတွေတချို့ပဲပြင်းတယ်နော်လက်ရှိမှာလိုက်ကောအချင်းထောင်ထဲကနေစနိုက်ပါတွေနဲ့ချိန်ရွယ်ထားပြီးထောင်ကြီးဝန်းကျင်ရှိနေအိမ်တွေကိုလည်းပစ်ကွင်းရှင်းဖို့မိရှုပ်ဖြက်စီးထားတဲ့အတွက်ပြစ်တက်ခံခဲ့ရတဲ့ပြည်သူဦးရေကိုတော့အတိအကျမသိရသေးဘူးလို့ဆိုပါတယ်အဲ့ဒီလိုအနေထားတွေကြောင့်လုံခြုံရေးအခြေအနေစိုးရိမ်ရလို့တော်ရောက်မကြည့်ရှုနိုင်သေးဘူးလို့ဒေါ်ဥခုရက်ွက်မှာနေထိုင်တဲ့အမျိုးသမီးကပြောပါရယ်ဂရီနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC အနေနဲ့လည်းအကြောင်းမဲ့တပ်ဖြတ်ခံရပြီးပျောက်ဆုံးနေတဲ့အရတားပြည်သူတွေရဲ့အရေးကိုဂရီနီတော်လာရင်အားစုတွေနဲ့ပူးပေါင်းပြီးကူညီဆောင်ရွက်ပေးနေတယ်လို့ IEC တွေးရင်မှုနဲ့ဥပညာကပြောပါရယ်လူတွေကတော့ပျောက်တယ်ရှတယ်ဟိုရှာပေးကြပါဆိုပြီးတော့မှအချမ်းမင်းဖေးကတော့နိစနိစရပြောတာရှိတော့ဗောနော်ကျွန်တော်ကတော့အဲ့ဒီမျိုးကြားပြီဆိုတော့အတတ်နိုင်ဆုံးဒီတပ်ဖွဲ့ဝင်တွေကိုဟောလေဒီဖဲမျိုးတွင်းမှာခုလော့ဆက်စမကခွဲမှုမှာချစ်ချပေးနေတဲ့ကျွန်တော် KSP အဲ့ဒီကျွန်တော်ခေါ်တဲ့ကော်မတီရှိတယ်ပေါ့နော်အဲ့ဒီကော်မတီနဲ့ချစ်ဆက်ပြီးတော့မှတွားတော့ရှိပါတယ်ဒါတော့လော့ဆက်ကတော့ကျွန်တော်တို့ပြောလို့ရတယ်နော်ကျွန်တော်လော့လို့နေတဲ့ပုံစံပါမလနာဆိုပတ်ကလည်းလိုက်ကော်မြို့ထဲမှာပျက်စီးပြန်လာယူတဲ့ဒေတာခန့်တယောက်ကိုစစ်ကောက်စီတက်ကပြစ်တက်ခဲ့ပြီး
အလောင်းကိုတွားရောက်တည်ယူဖို့ကြိုးစားပေမဲ့လည်းအဲ့ဒီနားမှာစစ်ကောင်စီတပ်ကတတ်ဆွဲထားတာကြောင့်ဒီနေ့အချိန်ထိယူလို့မရသေးဘူးလို့ဥပညာကပြောပါတယ်ဒေသအတွင်းတည်ရင်းမြင့်ရဲ့အဆိုအရတည်လီလုံးစစ်စင်ရေးအတွင်းလိုက်ကော်မြို့မှာစစ်ကောင်စီတပ်ရက်လက်ချက်ကြောင့်တည်ဆုံသွားပြီးအလောင်းပြယူလို့မရသေးတဲ့ပြည်သူအလောင်း15လောင်းထက်မနည်းရှိနိုင်တယ်လို့ဆိုပါတယ်ပွဲလက်တပင်တွေကိုစာငတ်နေပြီမဲ့လဲလက်ရှိနိုင်ငံရေးအခြေအနေတွေကိုစဉ်းစားပြီးစကောက်စီကကျင်းပပြုလုပ်မဲ့အင်္ဂလိပ်တကြံမှာမပါဝင်ကြဖို့ဒေတာတွင်တက်ကြွလှုပ်ရှားတူတွေကပီတူတွေကိုတောင်းဆိုလိုက်ပါတယ်ဒီတဲ့တင်းကိုတော့ကိုစိုးပွေးကတင်ဆက်ပေးထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်္ဂလိပ်ဒေတာအင်းရီလေခဲမမှာစကောက်စီကအင်းလေးရေပေါ်တကြံကိုလာမဲ့ဧပြီလ23ရက်နေ့ကနေစပြီး26ရက်နေ့အထိ၄ရက်ကြာကျင်းပသွားမယ်လို့သူတို့ရဲ့ဝါဒဖြန့်မီဒီယာတွေမှာကြေညာထားပါတယ်။ဒီပွဲကိုလည်းအကြံဖန်စစ်တပ်နဲ့အခမ်းအနားတွေပဲစီစဉ်တာဖြစ်တယ်ပေါ့နော်။ဒေတာခံတွေအနေနဲ့ပူပေါင်းမှုဟိုကအခုရှိန်တွေတော့မကြသေးဘူးပေါ့။မနစ်ကတိအရှင်ဆုံးအတာတိုက်တာတွေဒီကျင်းတာတွေကြားနေရပြီပေါ့ဒီနေ့တော့အဲ့လိုမျိုးမကြသေးဘူးပေါ့အကြပ်ဖက်စတကနေပြီးတော့ဦးစီးကျင်းပတယ်ဆိုရင်လည်းတစ်ဖက်ကလူထုတွေအနေနဲ့ပွဲငန်းနေတဲ့အနေထားကိုပြောရမယ်ဆိုရင်တော့အခုချိန်မှာကတုတ်ပဲရှင်ပွဲကအရေးမကြီးသေးဘူးပေါ့နော်ကိုယ့်ရဲ့လုံးချုံကအရေးကြီးတယ်ဆိုတာစဉ်းစားသိရှင်းတယ်ဒီနေ့တစ်ကြိမ်အတွက်အပြည်လောက်တည့်ရနေ့ကလေးကစပြီးပွဲပြင်ဆင်မှုတွေပြုလုပ်နေပေမဲ့ဒေသခံတွေအနေနဲ့ကတော့လုံခြုံမှုမရှိနိုင်တာကြောင့်ပါဝင်ဆင်နွှဲသူနည်းနိုင်တယ်လို့ Justice Movement for Community in Le JMC အဖွဲ့တည်ထောင်သူဒေါ်ယူလိုင်သိန်းကဆိုပါတယ်ဒီနေ့အနေထားကြတော့ဒေသခံတွေလည်းမနှစ်လောက်ပါဝင်မှုအကောင်းဆုံးမှာမဟုတ်ဘူးထင်တယ်ဘာလို့ဆိုတော့ခုနကပြောသလိုပဲကျွန်တော်တို့ဒီအင်းလင်းဒေသမှာကတအင်းလုံးနေပါပေါ့နော်အမအိုပေါ်မှဖြစ်ဖြစ်ပေါ်မှမှသည်ဖြစ်စေပေါ့နော်ဒီလူငယ်တွေရှိတဲ့အိမ်ဆိုလို့ရှိရင်ဒီမီတာစုဝင်တွေကစိုးရိမ်ထိုင်လန်ပူစုတော့ကရောက်နေရတယ်ပေါ့နော်ကျမတို့ဒီပေါ်မှလုံးပေါ်မှလုံးနာမည်ကြီးတဲ့မီတာစုရဲ့အဲသူတို့ရဲ့တန်းတော်မှာအခုထွက်ပြေးပြီးတော့ PDF ပဲဝင်သွားတာလည်းရှိတယ်ပေါ့နော်ဘလို့ပဲပြောတာကဒီနှစ်ကြာတည်းတက်ခါနေပါဝင်မှုအနေမယ်လို့မြင်တယ်စစ်ကောင်စီကဥဆောင်ကြီးမှခဲ့တဲ့မနေ့ကရေပေါ်တကြံမှာလူလူတွေကိုဖိအားပေးပြီးတရွာကိုရင်းအဖွဲတစ်ဖွဲ့စီမဖြစ်မနေပါဝင်ခိုင်းတယ်လို့ဒေသခံတွေကပြောပါတယ်။ဒါပေမဲ့အခုနှစ်မှာတော့စစ်မှုထမ်းဥပဒေပေါ်ပေါက်လာတာကြောင့်လူငယ်အများစုဟာပြည်ပနဲ့လူမြောက်နယ်မြေနေရာတွေကိုထွက်ပြေးတိမ်းရှောင်နေရတဲ့အတွက်စစ်ကောင်စီတပ်အနေနဲ့မဖြစ်မနေဖိအားပေးပါဝင်ခိုင်းဖို့ခက်ခဲနိုင်တယ်လို့ဆိုပါတယ်။တကယ်တမ်းဒီနှစ်ပေါ့နော်ဒီအင်းလေးကြီးဒီပေါ်တကြံကလူအုံးမှလာပေါ့နော်ဘာလို့ဆိုတော့ဒီဒီမှာဆိုလို့ရှိရင်မလို့တော့ဒီမှာထင်ထားတယ်ပေါ့နော်ဒါပေမဲ့ဖြစ်အောင်လုပ်မယ်ဆိုရင်တော့ဒါစက်ကောက်စီဘက်ကပြန်အောင်လုပ်မယ်ဆိုရင်တော့တမျိုးပေါ့ဒါပေမဲ့ဒေသခံတွေအနေနဲ့ကျတော့ခုနပြောသလိုပဲဒီစစ်မှုထမ်းဥပဒေနဲ့ပြန်ရခန့်ပြီးတော့မှပြန်များနေတဲ့အချိန်မှာဒီပွဲတွေကသူတို့အတွက်လုံးဝအတိတ်ပဲရှိတဲ့ပွဲတစ်ခုလိုမျိုးလည်းဖြစ်သွားနိုင်တယ်ပေါ့နော်ဆိုရှင်ဒီပွဲလည်းသူတို့သိစိတ်မဝင်စားတဲ့အနေထားမှလည်းဖြစ်သွားနိုင်တယ်အင်းလေးတကြံပွဲတော်မှာပါဝင်ဆင်နွှဲမဲ့သူတွေကိုစစ်ကောင်စီနဲ့ပူးပေါင်းပြီးတော်လှန်ရေးပုံဖြတ်သူတွေအဖြစ်သတ်မှတ်သွားမယ်လို့အင်းလေးဒေသခံတော်လှန်ရေးအင်အားစုတွေကပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလကလည်းစစ်ကောင်စီကအင်းလေးဒေသမှာညှဉ်းချနေပြီဆိုပြီးဝါဒဖြန့်မှုအတွက်ဖောင်တော်ဦးဖျားဒေသစာရီကြောက်ချီပွဲတော်ကိုကျင်းပခဲ့ပါတယ်။အစစင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစင်ကိုရန်နာခွင့်ပြုပါရှင်။